ดีไปเลยโอ้นักเข้าในหมดแล้วเข้าได้นักเข้าในหมดแล้วไปเลยอะคือไปเลยมาไปหมดไปเลยหมดอ่ะดูดูยานให้หมดอ่ะเออเฮ้ยเว้ยได้ใส่หมดแล้วว่าง่ายๆตรงอ่ะว่าพอจีสีมาตัวตีนน่ะเอาล่ะเข้าได้อะคือไดลูမျိုးนี่มาไปเลยหมดอ่ะไดลูမျိုးตะမျိုးได้ล่ะนักเข้าในไปเลยหมดอ่ะเข้าได้อืมเออส่วนเองခုလိုမျိုးနှာခေါင်းနဲ့ပလွေမုတ်တဲ့သူကဘယ်နှစ်ယောက်လောက်ကြံသေးလဲရွာမှာတော့3လယောက်ရှိတယ်ရွာမှာ3လယောက်ရှိတယ်အဲ့ဒါဒီကျွန်တော်တို့ဒီချင်းပြည်ဒီဘက်တောင်ပိုင်းမှာပဲရှိမှာပေါ့ဟုတ်တယ်ဟုတ်တယ်ညာဘက်မှာမရှိတော့ဘူးမရှိဘူးဟုတ်ကဲ့ကျွန်တော်သိချင်တာတစ်ခုကဒီလိုမျိုးပလွေမုတ်ပြီးမုတ်တဲ့မုတ်ပြီးတချင်းဆိုတဲ့ဒီဂီတတန်ဆင်လေးကိုဟောအကိုကြီးတို့ကဘယ်နေရာတွေမှာအသုံးချတာလဲပွဲတော်တွေမှာလားတခြားဘယ်နေရာမှာအသုံးချတာလဲလို့ကျွန်တော်တို့ကဟာရီစာလုံးတဲ့အချိန်မှာတဲ့အသုံးချတယ်ဟုတ်တောင်ရမှာဟာစပါကော့တင်းကော့ကတင်းတဲ့အချိန်မှာတဲ့တွန်းရတယ်ဟာလူငယ်တွေကပျော်စွန်းတဲ့အချိန်မှာတဲ့တွန်းရတယ်ဘွယ်လန်းတပင်တိုင်းမှာဘွယ်လန်းတပင်တိုင်းမှာတွန်းတယ်ဟုတ်ကဲ့ဟာမင်္ဂလာဆောင်ပွဲတို့စပါရီတင်းပွဲတို့လုံးယူပွဲတို့အဲ့တော့ဘွယ်ရပွဲတို့ကိုသမီးအမတူတူတာကိုကြီးကဒီလိုကိုကြီးခုတက်တယ်နှာခေါင်းနဲ့ဒီမှုတ်တဲ့ပလွေကိုအကိုကြီးရဲ့တူတွေသားတွေကသင်ပေးတာမသင်ဘူးဘာဖြစ်လို့မသင်ပေးရလဲကျွန်တော်အနားမှာမနေကြဘူးဆိုတော့ဩအဲ့ဒီခါကျတော့ဒီလိုမျိုးကိုတက်ခဲ့တဲ့နှာခေါင်းနဲ့ပလွေမှုတ်တက်ခဲ့တဲ့ပညာရတစ်ခုဟာမကြခင်မှာဒီလိုမျိုးကျွမ်းကျင်ကျင်တိုင်းလူမျိုးတွေမှာမှုတ်တက်တဲ့သူမရှိရင်အကိုကြီးတို့ဒီဂီတပျောက်ွယ်သွားမှာပေါ့ဟုတ်တယ်အဲ့တော့အကိုကြီးတို့အနေနဲ့တူတွေသားတွေကိုဒီပညာလေးကိုသင်ပေးဖို့ဟုတ်တယ်ဟုတ်တယ်နော်ဟုတ်တယ်ရောအော်ဒီတွန်းလိုက်တဲ့ဟာနဲ့ဒီဘက်ကသူပိတ်လိုက်တာဟုတ်ပိတ်လိုက်တာဒီဘက်တစ်ပေါက်ကိုပိတ်လိုက်တာဟုတ်တယ်ပိတ်ထားလိုက်တာဒီလိုပိတ်ထားပြီပြဒီရည်မို့တာဟုတ်ကဲ့ကျော်နည်းမို့ကြည့်ဘာသာမလဲမထွေးဘာဖြစ်လို့လဲမမုတ်တတ်တော့မမုတ်တတ်တော့ဟောအခုခုနဆိုတဲ့တခြင်းကဘာလိမ့်ပဲလဲအခုနာတချင်းလေးကအလွန်တချင်းပဲအလွန်တချင်းဟုတ်ကဲ့အလွန်တချင်းဆိုတော့အဲရီးစားလွန်းလို့မှုတ်တာဟုတ်ဒိုင်လူမျိုးတွေရဲ့သူတို့ရဲ့နှာခေါင်းနဲ့ပလူမှုတ်တယ်ဆိုတော့ရိုးရဒလီစရိုက်လေးတစ်ခုအခုကြားတဲ့အတိုင်းပါပဲဒီပညာရက်ကိုဆစ်လက်ပြီးသင်ကြားလက်ဆက်ကအမွေပေးမဲ့သူရဲ့လို့မရှိသလောက်ဖြစ်နေပါပြီဒါလေးတစ်ခုဟာကိုပြောက်သွားမယ်ဆိုရင်တိုင်းသားတစ်ခုရင်ကျေးမှုတစ်ခုရဲ့တူရိယာတစ္စည်းတစ်မျိုးပြောက်ွယ်သွားတော့မှာပါကျေးဇူးပါဘူးဟင်းဟုတ်ကဲ့ကျေးဇူးကျေးဇူးပဲနံပါတ်နီးနံပါတ်နီးနံပါတ်နီးအဲနံပါတ်နီးရပါမွေးလေဟမ်ဖြတ်ညမင်းညမင်းအေးဒါရောအောက်ချင်းအောက်ချင်းအောင်ကျင်းရပါဘူး။ဟုတ်ကဲ့အဲ့အသေးစားရအောင်။အေး။ဒါစပေမော့။အေး။စပေ။ကဲဒီဟာတွေကဒီခယူတွေကဘယ်ရလဲ။ဟောဒင်လက်ထဲရမယ်။ဟောဖဲကနဲ့ရှင်းရှင်းထုံးကရရ။ဒီဟာတွေကအတင်း။ဒင်လက်ထဲကနေပြီးရတဲ့ခါဘာဘလို့ဖြစ်လို့ဒီတောင်ပေါ်ရောက်တာ။မဟုတ်မှရောင်းလာကြတာသူက။ဟောလာရောင်းတဲ့ဟာဝယ်ထားကြတာလား။အလဲကဒီမှာတော့အထုမှအကောင်ရှိဖို့ရ။ဟောဟုတ်တယ်။ကိုယ်ကဖေးမှာဈာပေးမှာလာရောင်းတဲ့အကောင်စိုင်းမှာအခွန်သုံးတာပေါ့တဲ့အခွန်သုံးတာဒါကဘလို့တီးတာလဲအဲ့ဒါကကျွန်တော်တို့ဟိုလေရွာရပွဲမှာတီးတဲ့ဟိုလေမောင်းလီရှမ်းလီအော်ကြီးပုံမောင်းတော့နော်အဲ့ဒီအချာအဲ့ဒါကဘလို့တီးတယ်တီးလို့တယောက်ကတီးလို့တယောက်ကနေတယ်သူကပြမယ်နော်ဟင်းဟုတ်ကြည့်ပါဘင်းလာခွန်ခွန်ခွန်အကပ်ပေါ့ဟုတ်ပြီ
ดีปลุยมั่ววิดาดีรู้ไม่ยาวละเดี๋ยวใช่ไหมเดี๋ยวใช่ไหมดีปลุยมั่ววิดาดีรู้ยาละไม่ยาวไม่ยาวบุดีปลุยแต่แต่ยาแต่แต่บ่ยาก็อาก้ามาตรงเดียดยาก็ติชินติชินสวยเนี่ยมาตรงเนี่ยกำมาเลยล้วนไปติชินสวยเฉยมาดีดีอะไรล้วนมั่ววิยาละว่าโอเคโอเคมาติชินสวยเนี่ยยาจ้าเลยก็มุ่ยนนิ่งเลยก็เลยสโลยาเลยมองเลยสูเลยบ่โอเคใจพี่มาติโลจะยกก็ติโลนิ่งเลยก็ติโลแพ้ตัวตีนิ่งเลยก็ติชินสเออเก๋เอเลี้ยวคุณอาหาเลี้ยวพยายามมุ่ยยาได้ล่ะยาเลยมุ่ยยาบ่าวกักตุ้งทีเบกยาดีตุ้งยากักตุ้งทีเบกจังยาจิ้งไอ้เมลอนเซจังตุ้งยักษ์เซลอนเมลอนเซตักขี้พีเทลูเข็มนำวะเซจังโตบันยาตุ้งจังยาเซยังแลนะพี่กูจนละคีเซนฮะเนี่ยแต่กันนี่ไม่ดูบีโบออนนี่มาဖြစ်ပါတယ်ဒီလန်ခီယာတီယာနဲ့နမိုင်ဝေးပြီးအမြင့်ပေ8000ဝန်းကျင်မြင့်နေတောင်တန်းတွေပေါ်မှာမောင်းနေရမှာပါလမ်းရတော့ကတ္တရာလမ်းမှာတောင်တွေကိုစတောင်ပြီးတောင်ဝေးဝဲကွေ့ပတ်ပြီးမောင်းနေရမှာဖြစ်ပါတယ်မတော်ကရဲ့ဘေဘက်ညာဘက်ဒီမှာရှိတယ်အလွန်တရာလှတဲ့တဘာဝရှုခင်းကြီးတွေကိုကျွန်တော်တို့မဆုံးနိုင်အောင်ကိုတွေ့မြင်ကအဲ့နဲ့မှရှိတဲ့မင်းသားကနေမလူပြီးကိုသွားတဲ့လမ်းမှာကျွန်တော်တို့မင်းသားမျိုးရဲ့စက်ထွတ်ထွတ်ချင်း16မိုင်အတက်ခီးဟာပေ9500လောက်ထူကိုတောက်လျှောက်တက်ခဲ့ရတယ်။အဲအဲ့နောက်မှာတော့ကျွန်တော်တို့ဟာပေ8000ဝန်းကျင်လောက်မှာပဲမော်တော်ကားဟာတက်လိုက်စင်းနဲ့တက်လက်စင်းနဲ့မောင်းသွားပြီးအခုကျွန်တော်ရောက်နေတဲ့မိုင်30ခန်းဟာအမြင့်ပေ8200ကျော်မှာပြီးရှိနေပါကောင်းလာလေထေရတဲ့ကိုအတော့ကိုကောင်းမွန်တယ်တွေ့ရပါတယ်ကျွန်တော်တို့မင်းနဲ့မျိုးဆက်ထွက်လာတဲ့အချိန်မှာမော်တော်ကားရဲ့ညာဘက်မှာတဘာဝရှုခင်းကြီးကိုကြည့်ရပြီ25မိုင်ကျော်လာတဲ့အချိန်မှာတဘာဝရှုခင်းကြီးကမော်တော်ကားရဲ့ဘယ်ဘက်ကိုပြောင်းသွားပါအခုဒါမိုင်30စက္ကန့်တက်ခွဥယင်ဆိုတဲ့စက်တော့ဆိုင်တယ်